၂၀၁၈ခုနှစ်နဲ့၂၀၁၉ခုနှစ်အတွင်းအဂရိလိုက်ဆောင်မှုတိုက်ဖျက်ရေးဥပဒေနဲ့နိုင်ငံရေးအရာအာဏာရှိသူနှုတ်အပါအဝင်ပြည်သူဝန်ထမ်းအစိမ့်မြင့်အရာရှိများနဲ့အခြားအစိမ့်ဝန်ထမ်းများစုစုပေါင်း၁၂၂ဦးကိုအရေးယူဆောင်ရွက်နိုင်ခဲ့တယ်လို့အဂရိလိုက်ဆောင်မှုတိုက်ဖျက်ရေးကော်မရှင်ရုံးတာစီကာကွယ်ရေးနဲ့စုံစမ်းစစ်ဆေးရေးဦးစီးဌာနမှစစ်ဆေးရေးမှူးချုပ်ဦးတန်းစောကပြောပါရယ်၂၀၁၈ခုနှစ်အတွင်းမှာကျွန်တော်တို့၄၆ဦးအရေးယူနိုင်ခဲ့ပါတယ်အဲ့ဒီထဲမှာနိုင်ငံရေးအရအာဏာရှိသူတဦးဒါတော့ဥပဒေချုပ်ပါနောက်ကအစ်မအရာရှိ9ဦးအရာတန်း13ဦးအမှုတန်း18ဦးပြည်သူဝန်ထမ်း6ဦးစုစုပေါင်း46ဦးပါဒါ2018ခုနှစ်အတွင်းမှာရေးယူဆောင်ရွက်ချက်ဖြစ်ပါ2019ခုနှစ်အတွင်းမှာကျွန်တော်နိုင်ငံရေးအရအာဏာရှိသူတိုင်းဒေသရေးဝန်ကြီးချုပ်တဦးရေးယူခဲ့ပါတယ်နောက်ကအစ်မအရာရှိ2ဦးရေးယူခဲ့ပါတယ်အရာတန်း16ဦးအမှုတန်း34ဦးပြည်သူဝန်ထမ်း2ဦးပြည်ပပုဂ္ဂိုလ်ဆိုင်စုစုပေါင်း66ဦးဒါကျွန်တော်တို့ရေးယူဆောင်ရွက်ခဲ့လေရှိကြောင်းရှင်းလင်းဖြေကြားတင်ပြအပ်ပါတယ်အားလုံးကျေးဇူးတင်ပါတယ်ခင်ဗျာအဂရိလိုက်ဆောင်မှုတပ်ဖြည့်ရေးကော်မရှင်ရုံးမှဝန်ထမ်းတွေအပေါ်ပြန်လည်တိုင်ကြားခံခဲ့ရတဲ့ဖြစ်စဉ်တစ်ခုရှိခဲ့ပြီးယင်းဖြစ်စဉ်သည်အဂရိလိုက်ဆောင်မှုတပ်ဖြည့်ရေးကော်မရှင်ရုံးတာစီကာကွယ်ရေးနဲ့စုံစမ်းစစ်ဆေးရေးဦးစီးဌာနသတင်းတိုင်ကြားစာနဲ့စုံစမ်းစစ်ဆေးရေးဌာနခွဲကဒုတိယညွှန်ကြားရေးမှုကိုတိုင်ကြားတာဖြစ်တယ်လို့သိရပါတယ်။အဲဒီဖြစ်စဉ်နဲ့ပတ်သက်ပြီးအဂရိလိုက်ဆောင်မှုတပ်ဖြည့်ရေးကော်မရှင်ရုံးတာစီကာကွယ်ရေးနဲ့စုံစမ်းစစ်ဆေးရေးဦးစီးဌာနမှစစ်ဆေးရေးမှုချုပ်ဦးတန်းစောကအခုလိုပြောပါရယ်။ဒီဖြစ်စဉ်ကတော့အာဂိလိုက်ဆောင်မှုတပ်ဖြည့်ရေးကော်မရှင်ရုံးတာစီကာဝေးနဲ့စုံစမ်းစစ်ဆေးဦးစီးဌာနသတင်းတိုင်ကြားစာနဲ့စုံစမ်းစစ်ဆေးဌာနကွဲကဒုတိယညွှန်ကြားရေးမှူးဦးမောင်မောင်တင်ပေါ်မှာတိုင်ကြားလာခြင်းဖြစ်ပါတယ်။ဒီတိုင်ကြားစာနဲ့ပတ်သက်ပြီးတော့သူစုံစမ်းစစ်ဆေးခဲ့တဲ့အမှုဖြစ်စဉ်ပေါ်မှာမူတည်ပြီးတော့တရားစွဲခံခဲ့ရတဲ့ဘက်ကနေသူ့ရဲ့ညီမဖြစ်သူကတိုင်ကြားလာခဲ့ခြင်းဖြစ်ပါတယ်။ဒီဟာနဲ့ပတ်သက်ပြီးတော့ကျွန်တော်တို့2019ခုနှစ်ဩဂတ်လ15ရက်နေ့မှာဌာနဆိုင်ရာရှေ့ဥစုံစမ်းစစ်ဆေးရေးအဖွဲ့နဲ့စစ်ဆေးခဲ့ပါတယ်။အဲ့လိုစစ်ဆေးတဲ့အခါမှာစုံစမ်းစစ်ဆေးတဲ့အခါမှာကျွန်တော်တို့ကအာရီလိုက်စားမှုတက်ဖြည့်ဥပဒေပုံမှန်3ကကြီး1နှစ်အရစစ်စစ်ပါတယ်။ဒီလိုစစ်စစ်တဲ့အခါမှာတိုင်ကြားသူနဲ့တရားခံထံကနေတစိုးလက်ဆောင်တောင်းခံရယူတာမရှိပါဘူး။နိုင်ငံတော်ရဲ့ငွေကြေးနဲ့ပတ်သက်လို့လည်းနိနာဆိုးရှုံးမှုမရှိကြောင်းစစ်ဆေးပေါ်ပေါက်ပါတယ်။ဒါပေမဲ့ပေါ်မရှင်ရဲ့ရှင်းဝေကိုဖောက်ဖျက်ကြောင်းတွေးရှိရတဲ့အတွက်နိုင်ငံဝန်ထမ်းဒီဥပဒေ28989အရ2019ခုနှစ်စက်တင်ဘာလ6ရက်နေ့မှာလျှော့ပေါက်ပင်စီပြည့်ရခဲ့ပြီဖြစ်ပါတယ်။အဓိကချုပ်ရင်းအားနည်းချက်ကတော့ပြည်သူအမှုစစ်ဆေးစဉ်မှာပြည်သူလူထုအပေါ်မှာဆက်ဆံတဲ့ public relation နဲ့ပတ်သက်လို့ချုပ်ရင်းအားနည်းချက်ပဲဖြစ်ပါတယ်။ပြီးခဲ့တဲ့2018ခုနှစ်တွင်ကော်မရှင်ကလက်ခံရရှိခဲ့တဲ့တိုင်ကြားစာပေါင်း1543ဆောင်ရှိပြီးနိုင်ငံဝန်ထမ်းတွေအပေါ်တိုင်ကြားစာ9345ဆောင်ပြည်သူဝန်ထမ်းတွေအပေါ်တိုင်ကြားထားတဲ့တိုင်ကြားစာ1888ဆောင်သရှိရာခိုင်နှုန်းရှိပြီးပြည်သူဝန်ထမ်းဆိုတာကတော့ပြည်သူလွတ်တော်ကိုယ်စားလှယ်တွေဖြစ်ပြီးအဲ့ဒီလူတွေကိုတိုင်ကြားစာ113ဆောင်နဲ့အခြားတိုင်ကြားစာတွေ1985ဆောင်ပုဂ္ဂလိကများအပေါ်မှာတိုင်ကြားစာသည်910ဆောင်လက်ခံရရှိကြတယ်လို့သိရပါတယ်ပြည်သူဝန်ထမ်းတွေဖြစ်တဲ့လွတ်တော်ကိုယ်စားလှယ်တွေအပေါ်တိုင်ကြားလာတဲ့တိုင်စာတွေနဲ့ပတ်သက်ပြီးအဂရိလိုက်ဆောင်မှုတိုက်ဖျက်ရေးကော်မရှင်ရုံးတာစီကာကွယ်ရေးနဲ့စုံစမ်းစစ်ဆေးရေးဦးစီးဌာနမှစစ်ဆေးရေးမှုချုပ်ဦးတန်းစောကအခုလိုပြောပါရယ်အဂရိလိုက်ဆောင်မှုတိုက်ဖျက်ရေးကော်မရှင်အနေနဲ့ဆောင်ရွက်ရမည်မဟုတ်ဘဲပြည်တော်စုဝင်ကြီးဌာနများတိုင်းဒေသကြီးအစိုးရအဖွဲ့များကအုပ်ချုပ်မှုပိုင်းဆိုင်ရာအရာစီမံဆောင်ရွက်ရှင်းလင်းဖြေကြားပေးရမည်တိုင်းစာမျိုးစုပါကလွှဲပြောင်းပေးကြောင်းလည်းသိရပါရယ်